Hello အားလုံးပဲမင်္ဂလာပါကျွန်တော်ဒီကနေ့မှာဆိုရင်ကျွန်တော်ဗာပြောကြမလို့ဆိုကျွန်တော်ယနေ့ကကျွန်တော် strapi ကိုသုံးပြီးတော့မှကျွန်တော် backend API ကိုလုပ်ခဲ့ပြီးအဲ့ဆိုဒီမှာ backend API မှာကျွန်တော်ဒီနေ့ graphql ကိုတစ်ခြားလောက်ဆမ်းပြီး install လုပ်ကြည့်မယ်ပြီးရင် graphql ရဲ့ queries တွေကိုတစ်ခြားလောက်ကြည့်ကြည့်မယ် Okay အဲ့ဆိုဒီမှာကိုက graphql ကိုတစ်ခါမှမလုပ်ဘူးမလေ့လာဘူးဆိုရင် AC ရတယ်ကျွန်တော်ဒီမှာနည်းနည်းလေး one app အလေးနဲ့ပြန်ပြောသွားမယ်ပေါ့ cool stuff အဲ့ဒီမှာကျွန်တော်စကြည့်အောင်ကျွန်တော်ရဲ့ strapi server ကိုကျွန်တော် run လိုက်မယ် Okay ဒီနေ့လည်းဘာမှတော့ code တွေခက်ခက်ခဲခဲရေးဦးမှာမဟုတ်ဘူး Cool အဲ့ဆိုရင်ဒီမှာကျွန်တော်ဒီကောက်ကိုဖွင့်လိုက်အောင်မယ်အဲ့ဆိုရင်ဒီမှာကျွန်တော်ရဲ့ strapi admin ကိုရောက်သွားမယ်ပေါ့အဲ့ဆိုဟိုတနေ့ကကို create လုပ်ထားတဲ့ admin နဲ့ password ကိုပြန်ထည့်ပေးရမှာပေါ့ Okay ဆိုတော့ကျွန်တော်တော့ Okay ဒါကျွန်တော်ရဲ့ password ပဲ Cool အဲ့ဆိုရင်ဒီမှာကျွန်တော်တို့အခုလိုမျိုးဒီမှာကျွန်တော်တို့ရဲ့ရင်းတွေကရေးထားလို့ကျွန်တော်ဒီမှာ data တွေတစ်ချက်ထပ်ထည့်ထားရဲအဲ့ဒါပါလဲဆိုမှာ tag တွေထည့်ထားတယ်ပြီးတော့ဒီမှာvectors တွေနည်းနည်းကျွန်တော်ရဲ့ပုံလေးထည့်ထားရဲပေါ့အဲ့ဒါဆိုကျွန်တော်ဒီမှာဆိုရင် queries လုပ်ကြည့်တဲ့အခါမှာ data တွေပြန်ယူတဲ့အခါမှာကျွန်တော်ဒီမှာ data လေးနဲ့ဆိုတော့စင်ပြပေါ့ cool အဲ့ဆိုရင်ဒီမှာကျွန်တော်တစ်ချက်ကြည့်ကြအောင်အဲ့ဒါပါလဲဆိုတော့ကျွန်တော်ဒီမှာတကယ်လို့မြန်strapi မှာကြည့်ကြည့်မယ်ဆိုရင်ဒီမှာ plugins တွေဆိုတာရှိရဲကြည့်လိုက်ဒီ plugins တွေဆိုတဲ့နေရာမှာဒီမှာ content type builder တို့ media library တို့ဒါတွေကပြောရမယ်ဆိုရင်ကျွန်တော် strapi ကနေ built-in ပါနေရတယ်ပဲတဲ့ခုကျွန်တော်သုံးမဲ့ graphql ဆိုတာကျွန်တော်ဒီမှာဒီရဲ့ general တွေကဒီ marketplace ထဲမှာတစ်ချက်ကြည့်ကြည့်အဲ့ဒီမှာကြည့်လိုက်သူဒီ graphql တွေသူဒီ install လုပ်ထားခြင်းမရှိဘူးကြည့်လိုက်ဒီ emails တွေဒါတွေကပြောမယ်ဆိုကျွန်တော် user တွေ create လုပ်ပြီး password မေ့သွားတဲ့အခါတို့ဘာလို့ဆို emails တွေနဲ့ကျွန်တော်လုပ်လို့ရတယ် okay အဲ့ဒီနောက်ပိုင်းကျမှကြည့်ကြပါပြီးကြရင်ဒီမှာ documentation ဘာညာတက okay ဒါတွေကတွင်းပြီးသားတွေ okay အဲ့ဆိုရင်လည်းဘယ်လိုလုပ်လို့ရလဲဆိုဒီမှာဒီ graphql ဆိုတဲ့ကောင်က download ဆိုပြီးနှိပ်လိုက်အောင်မယ်အဲ့ဆိုရင်သူကနေ to auto ဒီရဲ့ graphql ကိုကျွန်တော်ရဲ့ဒီရဲ့ strapi မှာတွင်းသွားလိမ့်မယ် okay graphql ဆိုတာဘာလဲမသိဘူးဆိုရင်သူဒီပြောရမယ်ဆိုရင် REST API နဲ့မတူဘဲနဲ့ကျွန်တော်တို့လိုချင်တဲ့ data ကိုလိုချင်တဲ့ format အတိုင်းသူ့ကို queries လုပ်ပေးတဲ့ query language တစ်မျိုးပဲ okay အဲ့ဒါဒါမျိုးဖြစ်လာရင်ခဏလောက်စောင့်ကြည့်လိုက်သူအဆင်ပြေသွားလိမ့်မယ် okay installing ခေတ်တစ်ခါတလေကြာရင်ဒီကောင်ကဒီလိုမျိုးကြာသွားတာရှိတတ်တယ်အဲ့လိုမျိုးဆိုရင်ဘာမှမလုပ်နဲ့ဒီလိုမျိုး refresh လာလုပ်ပြီးတော့မှပြန်ပြီး reinstall လေးပါလေးပြန်လုပ်လိုက်အဲ့ဒါဆိုတော့အဆင်ပြေသွားလိမ့်မယ် okay အဲ့ဒီဆက်စောင့်ကြည့်ပေါ့ကျွန်တော် log လေးတွေကိုလည်းမြင်နေရ Okay အဲ့ဆိုရင်ဒီမှာဒီကောင်လေးကို download လုပ်တာလုပ်လိုက်ပြီးခဏလောက်စောင့်လိုက်သူ line ချိန်နေကြောင်းကြာရင်ကြာလိမ့်မယ် okay အဲ့ဆိုရင်ဒီမှာ npx installing graphql တဲ့ okay file change ကြာတစ်ခါတလေဒီတိုင်းအဲ့လိုမျိုးဖြစ်တာတွေတော့ရှိရဲဗာလေနည်းနည်းကြာတယ်အဲ့မျိုးဆို refresh လုပ်ပြီးတာပြန်သွင်းကြည့်လိုက် okay ဒါဟုတ်ပါတယ် let me see ဒီ package.json ထဲမှာတစ်ချက်ကြည့်ကြအောင် okay ဘာတွေများပြောင်းလဲသွားလဲ okay ခဏလောက်ဒါစိတ်ရှိလိုက်ရှိစောင့်လိုက်ပါသွားနေသူဖြစ်သွားလိမ့်မယ် okay cool post 200ဖြစ်နေခဏစောင့်ကြည့်လိုက် cool stuff ဒီမှာရသွားပြီဒါဆိုရင်ဒီလိုက်ကျွန်တော်အတိုင်းလေးစိတ်ရှိလိုက်ရှိတာ refresh လုပ်ပြီးပြန်လုပ်ကြည့်လိုက်တော့တစ်ခါတလေ line ချိန်နေကြတော့ကောင်းကျွန်တော်သိတဲ့အတိုင်းကျွန်တော်တို့ VPN နေရတော့လကောင်းအဲ့လိုမျိုးကြာကောင်းကြာလိမ့်မယ်ဒါပေမဲ့အဆင်ပြေပါတယ် okay အဲ့ဆိုဒီမှာကျွန်တော် add counter install လုပ်ပြီးသွားပြီဆိုရင်ဒီမှာကြည့်လိုက် already install ဆိုပြီးဖြစ်သွားလိမ့်မယ်အဲ့ဒါဖြစ်သွားပြီဆိုရင်ပြောချင်တာကျွန်တော်ဘာမှ code မရေးပဲနဲ့ကျွန်တော်ရဲ့ strapi app မှာ graphql ကို install လုပ်လိုက်တာပဲ okay အဲ့ဆိုရင်ဒီကောင်ကိုကျွန်တော်က graphql install လုပ်ပြီးမပြီးသိချင်တယ်ဆိုရင်ကျွန်တော်ဒီကောင် duplicate tab မှာနောက်ထပ် tab တစ်ခုမှာဖွင့်လိုက်မယ်ပြီးဒီမှာ graphql ဆိုပြီးရိုက်ထည့်လိုက်မယ်အဲ့ဆိုဒါကဘာလဲဆိုကြည့်လိုက်ဒါဒီပြောရမယ်ဆိုရင် strapi ကနေပြီးတော့မှကျွန်တော်တို့အဲ့ရဲ့ graphql plugin ကိုတွင်းလိုက်ပြီးဆိုတာနဲ့သူ့အနေနဲ့ရလာတဲ့ graphql playground ပဲကိုကဒါတကယ်လို့အရင်တော့က REST API နေပါတယ်ဒါစမ်းဘူးမယ်ဆိုရင်ကျွန်တော်တို့ API tester postman လိုမျိုးတွေပဲပြောမယ်ဆိုဒါပေမဲ့သူက postman ပဲဒါပေမဲ့သူကဘာအတွက်လဲဆိုတော့ graphql အတွက် okay စစ install လုပ်ခြင်းဆိုရင်သူဒါမျိုးပေါ်လာလိမ့်မယ်ဒီ UI နဲ့ပတ်သက်ပြီးနည်းနည်းလေးကြည့်ဖို့ဆိုရင်ဒီမှာကြည့်လိုက်ဒီ docs ဆိုတာဒီ docs ဆိုတာဘာလဲဆိုကြည့်လိုက်ကျွန်တော်တို့တွင်းထားတဲ့ data တွေအကုန်လုံးကို data type တွေပဲ okay graphql မှာဆိုရင်ကိုကဒါမှာ graphql ကို scratch ကနေကုတ်ရေးပြီးတော့မှလုပ်ဖို့မယ်ဆိုရင်သိမှာအဲ့ဒါဘာလဲဆိုဒီမှာကျွန်တော်တို့ရဲ့ဒီရဲ့ strapi ရဲ့ project folder တွေကဘယ်တော့မှမလဲဒီ expose ထဲကဒီ graphql တွေက scammer ထဲမှာဆိုတာကြည့်လိုက်ဒါဒီပြောမယ်ဆိုကျွန်တော် database ထဲက data တိုင်းကို ID တွေအကုန်လုံးကိုဒီ graphql ကsorry strapi ရဲ့ graphql plugin ကနေ auto အခုလိုမျိုး scammer တွေထုတ်ပေးသွားတာပဲ
တကယ်လို့ကိုကဥမာ note နဲ့အဲ့လိုမျိုးတွေရေးမယ်ဆိုရင်ကိုကလည်းကိုအကုန် setup ရေးမယ်ဆိုရင်ဒီမျိုးတွေကိုကိုယ်တိုင်ရေးပေးရမှာဒီမှာဆိုရင်ကိုယ်တိုင်ရေးရမလို့ဒီမှာကြည့်လိုက် username id email user permission တွေရောပြီးရင်ကျွန်တော်တို့ create လုပ်ထားတဲ့ content type တွေရော single type တွေအကုန်လုံးကိုသူတွေတခါတည်းဒီမှာ schema ထုတ်ပေးသွားတယ် okay အဲ့ဒါဒီမှာကိုကျွန်တော်တို့အဲ့ဒါကိုကြည့်စရာတော့မလိုဘူးခုဒီမှာကျွန်တော်တို့က data တွေကိုကျွန်တော်တို့ front end ကနေ react ကနေဘယ်လိုမျိုးယူမလဲဆိုတာကိုစဉ်းစားဖို့ဆိုရင်ဒီ docs ထဲမှာကြည့်လိုက်ဒါမျိုးလေးတွားကြည့်လိုက်ပြီးရင်ဆိုပါတော့ကိုကဒီ text တွေကိုကြည့်ကြတယ်အဲ့ဒါမှာကြည့်လိုက်ဒါသူတို့ request လုပ်ရမယ့်ပုံစံတွေကိုစမ်းပြပြီးသားဒီမှာ scammer တွေကိုဒီထဲမှာကြည့်လိုက်ရတယ်ဒါကကျွန်တော်တို့ခုနအကုတ်ထဲမှာတွားကြည့်တဲ့ဟာပဲ okay ဒါဆိုရင်ဒါကကျွန်တော်တို့ပြောမယ်ဆိုရင်ကျွန်တော်လုပ်ချင်တဲ့ queries တွေကိုဒီမှာစမ်းပြီး playground တစ်ခုအနေနဲ့စမ်းပြီးတော့မှလုပ်လို့ရတယ် okay အဲ့ဒါဒီမှာကျွန်တော် tag တွေ users တွေ vectors တွေဆိုပြီးတော့မှရှိမယ် okay အဲ့ဆိုရင်ဆိုတော့ကျွန်တော်ဒီမှာနည်းနည်းလေး permission လေးတစ်ချက် check လုပ်လောက်မယ် okay ကျွန်တော်တို့အရင်ကမှတ်မိလားမသိဘူး settings တွေက rules တွေကဒီ permission တွေက plugin တွေမှာဆိုရင်ကြည့်လိုက်ကျွန်တော်တို့တချို့တော့ဟာတွေဆိုရင် permission ပေးထားဖို့လုပ်မယ် okay ခုကျွန်တော်က play around လုပ်မှာဆိုတော့ကျွန်တော်အကုန်လုံးအမှန်ချက်လာလိုက်မယ် okay အဲ့ဒါကျွန်တော်ဒီမှာ queries တွေ send တက်လုပ်ကြည့်တော့မှာ cool stuff အဲ့ဒါဒီမှာတစ်ချက်ကြည့်ကြအောင်အဲ့ဆိုရင်ကျွန်တော်တို့ကတကယ်လို့မြန်အခုဒီမှာဆိုတော့ကျွန်တော် graphql မှာ okay rest နဲ့မတူတာကျွန်တော် rest မှာဆိုရင်ကျွန်တော်တို့မှာ data တွေလိုချင်တဲ့အခါမှာ localhost 3.com/articles ဆိုရင်ကျွန်တော်တို့ articles တွေအကုန်လုံးကိုရတယ်ဒီ graphql မှာကျတော့ကိုလိုချင်တဲ့ ကိုလိုချင်တဲ့ piece လေးတွေကိုပဲဆွဲထုတ်ပြီးတော့မှလုပ်လို့ရတယ်အဲ့ဒါဘယ်လိုလဲဆိုဥပမာထားပါကျွန်တော်တို့က get request ကိုလုပ်ချင်တယ်မလားအဲ့ဒါဒီမှာ query ဆိုပြီးတော့မှရေးလိုက် okay ပြီးရင်ဒီနောက်က query name ကိုဖြစ်ချင်တာဖြစ်လို့ရတယ် okay ဆိုတော့ကျွန်တော်ကအခုကျွန်တော်တို့ရဲ့ vectors တွေအကုန်လုံးကိုရချင်တယ် okay အဲ့ဒါဘယ်လိုလုပ်ရလဲဆိုတော့ get vectors vectors okay ဆိုတော့ဒါကိုဖြစ်ချင်တဲ့ query name ဘာမှမဆိုဖြစ်လို့ရတယ်ပြီးရင်ဒါမျိုးဝင်လေးနဲ့ okay ပြီးရင်ဘယ်လိုလုပ်ရမလဲဆိုကြည့်လားကျွန်တော်ဒီ docs ထဲမှာကြည့်လိုက်ဒီ queries ဆိုတဲ့ထဲမှာချက်ကြည့်လိုက်ဒီမှာကျွန်တော်တို့က vectors တဲ့တွေ့လားဒါကဘာပြောရလဲဆိုအများကြီးဒါဆိုရင်ပြောချင်တာဒါ vectors တွေအကုန်လုံးကိုရချင်တယ်ဆိုရင်အလုပ်လုပ်ပေးမယ်သူရဲ့ scan ပါလေ okay အဲ့ဒါကျွန်တော်ဒီကောင်ကိုရချင်တယ်ဆိုရင် vec ကြည့်လိုက်ပိုကောင်းတာတစ်ခုကဒီ graphql playground မှာသူ့အနေနဲ့သူတခါတည်းပြပေးရရှိရမှာ vectors okay ကျွန်တော် vector တွေအကုန်လုံးကိုပြင်သူတွေ green လေးနဲ့ query language ဆိုတော့ပြီးရင်ကျွန်တော်ဒီမှာကြည့်လိုက် vectors တွေမှာခေါ်လို့ရတယ်ဘာတွေရှိလဲဆိုကြည့်လိုက်ကျွန်တော်တို့ဟိုတနေ့ကလောက်ခဲ့ရ name ရဲ့ image ရဲ့ premium လားဘာလားဆိုတာ status လေးတွေရှိရလေအဲ့ဒါကျွန်တော်တို့ကဆိုပါတော့ vectors တွေအားလုံးရဲ့ name ကိုပဲရချင်တယ် okay အဲ့ဒါဒီတိုင်းလေးလုပ်ပေးလိုက်အောင်မယ်အဲ့ဒါဒီမှာတစ်ချက်ကြည့်လိုက်ဒီ play button လေးကိုနှိပ်လိုက်အဲ့ဒါကြည့်လိုက်အကုန်လုံးဒီမှာကျွန်တော်ထည့်ထားတယ်များ names တွေပဲအကုန်လုံးရလာပြောမယ်ဆိုဒီကောင်ကို JSON တွေနဲ့ရလာတယ်အဲ့ဒါကျွန်တော်တို့အကောင်ကိုကျွန်တော် React မှာ map လုပ်ပြီးတောင်းလိုက်အောင် okay ပြောတဲ့အတိုင်းပဲ graphql ဒီpiece အပိုင်းတိုင်းကိုဆွဲထုတ်ရတဲ့ data အဲ့တော့ပြောရမယ်ဆိုကျွန်တော်လိုချင်တာတွေအကုန်လုံးကိုထည့်ပေးရမယ်ဥပမာကျွန်တော်က ID နဲ့ name တွေပဲရချင်တယ် boom အဲ့ဒါဒီမှာ ID နဲ့ name တွေပဲ okay တခုရှိတာကျွန်တော် REST API မှာပြဿနာရှိတာ REST API ရဲ့သဘောကသူကပြောမယ်ဆို endpoint တွေလိုက်ပဲဘယ် endpoint ကိုတွားရင်ဘယ် data ကို specific ထုတ်ပေးမယ်အဲ့လိုမျိုးပဲဒီမှာထားပါတယ်ကျွန်တော်ကဒီမှာ localhost 1.3.com/vectors ဒါဆိုရင်ပြောမယ်ဆိုအကုန်လုံး vectors တွေအကုန်လုံးရကြတာဥပမာတချို့တော့ကိစ္စတွေမှာကျွန်တော် home page အတွက်ဆိုရင်ကျွန်တော်လိုအပ်မှာဒီ text တွေဆိုမလိုလားဘူးဗျာကျွန်တော်ရဲ့ဟိုတနေ့ကဆွဲထားတဲ့ design လေးအောင်ဆိုကြည့်လိုက်မလိုပေမဲ့လေဒီ data တွေကပါနေပြီးရင် created at updated at ဒီ data တွေကလည်းကျွန်တော်လိုချင်မှလိုမှာ okay အဲ့ဆိုရင်ကျွန်တော်ကအဓိကကျွန်တော် home page အတွက်ဟိုတနေ့ကဆွဲထားဆိုအဓိကလိုအပ်တာဒီ ID နဲ့ name နဲ့ဆိုရင် ID ရဲ့ name ရဲ့ဒီ image ရဲ့ဆိုရင်ကိုကျွန်တော်ကလုံလောက်နေ okay အဲ့အတွက်ကိုကျွန်တော်တို့ပြောမယ်ဆိုဒီ graphql နဲ့ဆိုရင်ကိုလိုချင်တဲ့ piece လေးတွေကိုပဲအခုလိုမျိုးဆွဲထုတ်လို့ရတယ်ပေါ့ဟိုမှာ ID ရဲ့ name ရဲ့ကျွန်တော် image ကိုရချင်တယ် okay အဲ့ဒီမှာတချို့တော့ရှိရဲ nested data တွေအတွက်ဆိုရင်ကျွန်တော်ဒီမှာကြည့်လိုက် image တွေမှာဆိုရင်ဒီမှာ green နောက်တစ်ခုရှိရဲကျွန်တော်တို့အဲ့ပုံစံအတိုင်းပဲလုပ်ပေးရတယ် okay image ထဲကကျွန်တော်ဒီမှာ for url ကိုရချင်တယ် okay အဲ့ဒါကျွန်တော်က url ကိုပဲလုပ်ချင်ဒါမျိုးလေးလုပ်ပေးလိုက်အောင်မယ် sorry image url အဲ့မှာ range ကြည့်လိုက်အဲ့ဒါကြည့်လိုက်ကျွန်တော်ဗာရလာလေဆို ID ရဲ့ name ရဲ့ image ရဲ့ URL ရဲ့ okay အဲ့ဒါဒီမှာကျွန်တော်ပုံမှန် REST API နဲ့လာ get လုပ်ခဲ့မယ်ဆိုကြည့်လိုက်ကျွန်တော်ဒီရဲ့ alternative text တွေ width တွေ height တွေဒါတွေဆိုအမှန်တိုင်းပြောရရင်ကျွန်တော် home page အတွက်ဆိုမလိုဘူးဟုတ်တယ်နော်ပြီးရင်ဒီမှာ formats တွေဆိုလည်းမလိုဘူးဗျာဒါတွေလည်းမလိုဘူးပြောမယ်ဆိုအဲ့ဒါတွေအတွက်ကိုကျွန်တော်တို့ React ဘက်ကနေပြီးမလိုတဲ့ဟာတွေကိုကျွန်တော်ဒီ structure လုပ်ပြီးတော့မှပြန်လုပ်ရမယ်ဒါမျိုးလေးဆိုရင်နည်းနည်းပြောမယ်ဆို strapi ကအရင်ပြည့်စုံလို့နေအဲ့အတွက်ဆိုဒါအနေမလိုအပ်ဘူးပေါ့သိရမလားအဲ့ဒါတော့ဒီမှာဆိုရင်ကျွန်တော်ဒီမှာအခုဆိုရင်လိုချင်တဲ့ဟာကိုပဲ specific ဆွဲပြီးထုတ်လို့ရတယ် okay ပြီးကြရင်ဒီမှာအဲ့ဒါဒီမှာကျွန်တော်ဒါတိုင်းလေးပဲ okay ဆိုပါတော့ကျွန်တော်ကဒီ vectors တွေအပြင်တခြားဟာတွေဘာတွေရချင်လဲဆိုရင်ဆိုပါကြည့်ကြည့်အောင်ကျွန်တော်ရဲ့ဒီ scan docs ထဲမှာ okay ဒီ vectors ထဲမှာဒီ vector မှာဆိုရင်
ကျွန်တော် butter ရဲ့ ID1 ပထမဆုံးတစ်ခုရရတယ် okay specific ID မှတ်မိလားမသိကျွန်တော်တို့detail page တွေကိုသွားတဲ့အခါမှာဆိုရင်ကျွန်တော် detail/1 ဆိုရင်ကျွန်တော်ပထမဆုံး ID1 လေးရပဲကြာလာမှာအဲ့အတွက်ကိုကျွန်တော်ဘယ်လိုလုပ်ရမလဲဆိုရင်ဒီမှာကြည့်လိုက်ခုနကကျွန်တော်ဒီမှာတော့ငါ plural အများကိန်းလုပ်ခဲ့တယ်အဲ့ဒါဒီမှာဆိုရင်ကျွန်တော်တို့ဘယ်လိုလုပ်လို့ရလဲဆို factor ပေါ့ okay ဒါအပေါ်ကဟာတော့ name ဖြစ်တဲ့အတွက်ပြဿနာမရှိဘူး okay အဲ့ဒါကျွန်တော်မပြင်တော့ name okay ပြင်လိုက်မယ်get factors okay get factor ဒါဆိုတစ်ခုချင်းစီကို specific ကြီးပါအဲ့ဒီအတွက်ဆိုလဲတဲ့ဒီ graphql မှာ queries တွေလုပ်လို့ရတယ်အဲ့ဒါပါလဲဆိုကျွန်တော်ဒီ parameter arguments တွေ patch လုပ်ပေးလို့ရတယ် okay အဲ့ဒါဒီမှာ green လေးနဲ့ပြီးရင်ကျွန်တော်ဒီမှာ id okay ပြီးရင်ဒီမှာဟိုစတဲ့လုံးပေါက်လေးနဲ့ပြီးရင်1ကြည့်ဒီမှာပြီးရင်တော့ဟာလာမလဲဆိုရင် name okay ဒါဆိုရင်ကျွန်တော်ပထမဆုံးတစ်ခုရဲ့ name ကိုယူလိုက်တာပဲအဲ့ဒါ run ကြည့်လိုက်အားကြည့်လိုက် factor တဲ့နားတဲ့ okay ချက်ကြည့်ကြအောင်ဘာလို့ဆိုကျွန်တော်မှာ name ဆိုတာမရှိဘူးလေအဲ့ဘာလို့လဲဆိုကျွန်တော်မှာ ID1 ရှိတဲ့ဟာမရှိလို့ဆိုတော့ဒီမှာ ID5 okay ဒီမှာပုံ run လိုက်တဲ့အခါမှာဒီလိုက် atomic red okay အဲ့ဒါဒီမှာဆိုရင်ကျွန်တော်တို့ဘယ်လိုလဲဒီမှာ ID5 ရှိတဲ့ကောင်ရဲ့ပထမဆုံး name လေးကိုလှမ်းပြီးယူလိုက်တာပဲ okay အဲ့ဒါဆိုတော့ ID6 အဲ့ဒါဒီမှာ6 okay အဲ့ဒါဆိုရင်ကျွန်တော်တို့ပြောရမယ်ဆိုရင်ကျွန်တော် react ဖတ်မှာဆိုရင်ကိုယ့်အနေကိုအများကြီးပြန်လုပ်လို့ရတယ်ပြီးရင်ပြောတဲ့အတိုင်းပဲ name လို့မယ် ID လို့မယ်ကျွန်တော်တို့ map တွေအတွက်ဆိုတော့ပြီးကြရင်နောက်ထပ်ပါလာမလဲဆိုတော့ image တွေလို့မယ်ပြင်သူရဲ့ URL ကိုပဲလိုချင်တယ် okay အဲ့ဒါကျွန်တော်တို့အခုလိုမျိုး data format လေးကို queries ထဲမှာရိုက်ထည့်ပြလိုက်အဲ့ဒါဒီမှာကျွန်တော်တို့တစ်ခါတည်းသူ့ရဲ့ကောင်ကိုတစ်ခါတည်းတန်ရပြီအဲ့ဒါဒီမှာကျွန်တော်တို့ရဲ့ဒီရဲ့ API endpoint ကိုရတယ် sorry ကျွန်တော်တို့ရဲ့ URL path ကဒါမျိုးလေးရအဲ့ဒါကျွန်တော်တို့ပြောမယ်ဆိုအများကြီးဒီ structure လောက်ဆရာမလို့တော့ပြီးကြတော့ strapi ကပြောမယ်ဆိုခု button လေးနှိပ်ပြီး install လုပ်လိုက်တဲ့ဒီ behavior ကိုရတာပဲပြီးကြရင်ကျွန်တော် react ဖတ်မှာဆိုလဲကျွန်တော်ဒီ graphql အတွက် apollo client ကို set up လုပ်တဲ့အခါမှာဆိုထင်တော့မခက်ဘူး okay အဲ့ဒါဒီမှာတစ်ချက်လောက်ကြည့်ကြအောင် okay အဲ့ဆိုရင်ဒီမှာဆိုရင် pretty much ဒါဆိုရင်ကျွန်တော်တို့ဒီ graphql မှာလုပ်လို့ရတယ်ပြောပါပဲအဲ့ဒါကျွန်တော်ဒီမှာ factor ပြင်ဆိုတော့ကျွန်တော်ဒီမှာ hero session ကိုရချင်တယ်ဆိုရင်ကြည့်လိုက်ဒီမှာကျွန်တော်ဒီလိုလေးလုပ်လိုက်အောင်မယ် query ပြီး hero okay ပြီးတိုင်းဒါမှာကျွန်တော် hero session ကိုရချင်တယ်ဆိုတော့ကျွန်တော်ဒီမှာ name လေးကိုလှလှလေးပေးလိုက်မယ် okay get hero ပြီးကြရင်နောက်ထပ်ပါလာမယ်ဆို hero မှာဆိုရင်ကျွန်တော်ဘာလေးလုပ်မလဲဆိုရင် heading okay ဒီမှာဆိုရင် sorry hero ပါ okay ပြီးကြရင်ကျွန်တော်ရဲ့ hero session အတွက်အဲ့ကျွန်တော်တို့လိုအပ်တာ hero section home page မှာလိုအပ်တာဆိုသိကြတယ် ID လိုရင်လုပ်မယ်ပြီးရင်နောက်ထပ်ပါလို့မလဲဆို heading လုပ်မယ်ပြီးရင် description လုပ်မယ် okay description လုပ်မယ်ပြီးရင်ဆိုတော့ vectors လုပ်မယ် okay ဒီ vector ဆိုတာကျွန်တော်ရဲ့ image ရဲ့ URL ကိုပဲလိုချင်တာ okay vector ထဲမှာ okay ကျွန်တော်တစ်ချက်ကြည့်လိုက်အောင် okay ကိုယ့်ရဲ့ data ပုံစံလေးကိုတော့သိဖို့လိုတယ်အဲ့ဒါကြည့်လိုက် hero okay ကျွန်တော်ဒီတိုင်းလေးလုပ်ခဲ့အဲ့ဒီမှာ vector ပြီးရင်ကျွန်တော်တို့ URL ဆိုပြီးရှိမယ် okay အဲ့ဒါ vector ပြီးရင် URL cool stuff အဲ့ဒါကျွန်တော်တို့ခါတယ်ဒီလေးလေး run လိုက် boom အဲ့ဒါကျွန်တော်တို့ရဲ့ home page ရဲ့ hero section ကိုလိုချင်ပြီကြည့်လိုက်တာဆိုရင်ကျွန်တော်တို့မလိုအပ်တဲ့အပေါ်မှာ slide တွေဘာမှမပါဘူးဗျအဲ့ဒါဒီမှာကျွန်တော်တို့ဒီမှာ vector ဆိုရင်ကြည့်လိုက်ဒီမှာဆိုရင်ကျွန်တော်ဒီမှာ create add update က okay လိုတဲ့အခါမှာပဲကျွန်တော်တို့အဲ့လိုမျိုးလိုသလိုဆွဲထုတ်လို့ရတာဆိုရင်ဒါဆိုပြောမယ်ဆိုတော့အဆင်ပြေတယ်ပေါ့ okay အဲ့ဒါသူတပြင်းဒီ strapi နဲ့ပတ်သက်လာတဲ့ခါမှာဘာလို့ဆို strapi ကပြောမယ်ဆိုဓာတ်ပုံတစ်ပုံဆိုလဲသူက format တွေနဲ့တခါတည်းအကုန်အပြည့်အစုံကြီးထုတ်ပြရအောင်အဲ့တော့ဒီမှာဆိုရင် graphql နဲ့လာဆွဲလိုက်မယ်ဆိုရင် share ဖြစ်သွားတယ် okay အဲ့ဆိုဒီမှာဆိုရင်ကျွန်တော်ပြောရမယ်ဆို graphql ကို get လုပ်တာတွေပြီးရင်တချို့တော့ one map လေးတွေရမ်းခါကို connect ကို play around လုပ်ကြည့်ပါပြီးတော့ graphql နဲ့ပတ်သက်ပြီးအသေးစိတ်သိချင်ရင်ကျွန်တော်ဒီနောက်ပိုင်းတော့ video လုပ်တာဖို့ရှိတယ်ဒါပေမဲ့ကိုယ့်အကို play ကြည့်ဖို့ဆိုရင်ကျွန်တော်ဒီအောက်မှာ description ထဲမှာအဲ့လိုဖတ်လို့ရတယ်လေကျွန်တော်ထည့်ထားပေးမယ်cool အဲ့ဆိုနောက် video ကြရင်ကျွန်တော်ဒီ react မှာဆိုရင်ကျွန်တော်ရဲ့ apollo client ဒီ graphql ကို react နဲ့ဘယ်လိုသုံးမလဲပေါ့ပြီးရင်ဆိုပြီးတော့မှကျွန်တော်ဒီမှာစပြီးတော့မှ data တွေ query လုပ်ပြီးကျွန်တော်ရဲ့ app ထဲမှာစမ်းထည့်ကြည့်ကြလို့